Uguale. Vai. ဟုတ်ကဲ့ကိုမင်္ဂလာပါဗျာအဲကျွန်တော်တို့ order တက်နေပါပြီဒီနေ့ကတော့၄ဝက်၅ဝက်လောက်တော့မှားရတာရှိတယ်ဗျာမှားရတယ်အဲဆူရှိ၄ဝက်အေး၅ဝက်ခင်ဗျာဆိုင်ဖွင့်တာတော့ကြာပါတယ်ဆိုင်ဖွင့်တာကျွန်တော်တပတ်ကျော်ကျော်လေးပဲရှိတယ်ဗျာတကယ်ချင်းတွေအကုန်ဆူပြီးပေါင်းဖွင့်ကြတာဒီချက်မနေရောက်လားတကယ်ချင်းအလုံးပေါင်း၅ရောက်ခင်ဗျာယောက်ျားလေးတွေကြီးပဲအဓိကရောက်တာပါရောအဓိကရောက်တာခမင်းလေးရဲ့အေးရဲ့အဓိကရောက်တာဗျာအေးရဲ့ bubble tea ရဲ့ green tea ရဲ့ thai tea ရဲ့အဲ့ဒါတွေအကုန်ရတယ်ခင်ဗျာကြမင်းငါရအောင်ဆုဖွင့်တာဟုတ်ကဲ့ပြတငယ်ချင်းရအောင်ဆုဖွင့်တာပါဗျတငယ်ချင်းတွေရောဘာလို့လုပ်ကြလဲကြောင်းအဲသူကတော့သူလို့ဆူရှိစီးပြီးတော့ဘူးတွေထင်လေအကုန်လုံးကတော့ဟိုမှာအေးဖြိုးလို့သူကဖြိုးတက်ရှင်းလို့လေသူကလုံနေခင်ဗျပုံကန်စီးလို့သူကပြင်သူပဲစီးပါအောင်ခင်ဗျတငယ်ချင်းခေါ်ပြီးပါအောင်တိုက်လို့ရောက်နေလားဟုတ်ကောမင်္ဂလာပါခင်ဗျာဒီတော့နမဲနဲ့အသက်လေးနေပေးဆက်ပါဘာရောအနည်းနဲ့ပါဗျာအသက်က20ပါခင်ဗျာကျွန်တော်နိုင်ဝင်ရမှာအသက်က20ပါကျွန်တော်ကလွှမ်းပြေးစုံလို့ပါခင်ဗျာအသက်က20ပါဟောကျွန်တော်ညင်းနေပါခင်ဗျာအသက်က20ပါကျွန်တော်ကြော်ရရနေပါဗျာအသက်က20ပါဗျာအသက်က20ဟုတ်ကဲ့ဗျာအသက်20ပါခင်ဗျာအကုန်လုံးတကယ်ကြီးလည်းဘယ်လိုဆုံးပြီးတော့အဲဘလို့ဆုံးပြီးဖြစ်ခဲ့လဲဆိုတော့ကျွန်တော်တို့အစကကျွန်တော်တို့၄ယောက်က online လေးပြီးတော့ sushi ရောင်းဖို့လုပ်နေတဲ့သူနဲ့သူနဲ့ကတိတော့သူအေးစံလေးဖွင့်တာအကုန်လုံးတူတူပေါင်းဖွင့်ကြပဲဆိုပြီးဖွင့်ပြသွားတာဆူရှိနဲ့အေးနဲ့နှစ်ယောက်ပေါင်းပြီးတော့ဒီမှာစသီးကြရမယ်အကုန်လုံးကတော့ခင်လာတော့10တန်းနဲ့ခင်လာကြတာအကုန်လုံးကဖွင့်တာဘယ်လောက်ကြာပါလဲအဲဖွင့်တာတော့ကျွန်တော်တို့တပတ်ကျော်ကျော်လေးပဲရှိသေးတယ်သူကတော့တစ်လနီးပါလောက်ရှိကျွန်တော်တို့အကုန်လုံးပေါင်းလိုက်ရင်တော့တပတ်ကျော်ကျော်လေးပဲရှိသေးတယ်ခင်ဗျအခုကအားလုံးက10တန်းပြီးပြီလားအားလုံးကျွန်တော်တို့အကုန်လုံး10တန်းပြီးပါပြီဖက်စီးရတွေအကုန်လုံးကဟုတ်ကဲ့ဖက်စီးရနဲ့ကြောင်းနာထားကြတယ်ဖက်စီးရနဲ့ကြောင်းနာထားကြခင်ဗျไซเล่ปื้นเนี่ยတော့ကိုရေးကျန်တော့ပြလို့ရှိတယ်။အဲဆိုင်လေးပွင့်နေရတော့ဗျာကျွန်တော်တို့တငယ်ချင်းစဉ်ဆိုလွတ်လွတ်လပ်လပ်ရှိတယ်။အရင်လည်းပြုတ်ဖို့ကောင်းတယ်။
ဥမာရောင်းရဲနေဆိုလည်းတရားတရားအလုပ်တွေရှုံနေကြတယ်တရားလို့တရားကိုလုံးလိုက်နောက်တရားလို့တရားကိုကိုလုံးလိုက်နေအလုပ်တွေရှုံနေကြတယ်မရောင်းရဲနေကြရင်လည်းတကယ်ပြောပါပဲခုစကားပြောလိုက်ဒီစကားပြောလိုက်နဲ့ခါရရင်လည်းကိုရီပါတိုးရင်ကောင်းမလဲပါတိုးချဲ့ရင်ကောင်းမလဲဆိုပြီးလုံနေကြတယ်အကုန်လုံးဟုတ်ကဲ့ဗျာကျောင်းသားချက်ပြီးတော့လွှဲရည်ရှိရတယ်။ဒီတော့အဲကျောင်းသားကတကယ်ချင်းနေသူပြီးတော့ကပြောပါရဲ့ဗျာ။ဒီလိုခြေတွေခက်ခဲနေတဲ့အခြေအနေကပြောပါတကယ်တကယ်ချင်းနေသူပြီးတော့ကိုယ်ပိုင်စီးပွားရေးလို့တော့ကျွန်တော်လည်း PD လေးရောဖြစ်တာပါဗျာ။ကျွန်တော်လည်းပြောရှင်ရပါတယ်ဗျာ။ကျွန်တော်ကတော့တကယ်ချင်းရှင်ဘာလို့ဆိုအကုန်လုံးရဲ့အဲကျွန်တော်ကတော့အိမ်မှာနေရမယ့်ဆိုရင်ဒီမှာစတဲ့ဘက်ကပြောပါရဲ့ဗျာ။သူပေါ့ငါရောက်တယ်မှာပထမဆုံးရောင်းဖို့စိတ်ကူးမိတာတော့ဆိုင်လေးဖွင့်ဖို့ကသူအရင်စိတ်ကူးမိတာကျွန်တော်တို့ကဆိုင်လေးမဟုတ်ကျွန်တော်က online လေးရောင်းမယ်ဆိုပြီးစိတ်ကူးမိသွားတာအစားကျွန်တော်3ရက်နေ့ကစဖွင့်ဖြစ်တယ်ဗျာ။နှစ်လပိုင်း3ရက်နေ့ကကျွန်တော်စပြီးအေးတန်နေစဖွင့်ဖြစ်တယ်ဗျာ။အော်နှစ်ဆယ်ရက်နေ့ကျတော့သူတို့အိမ်နဲ့ပေါ့ပြီးသူကြီးစာပြီးပြန်လုပ်ကြတယ်။တကယ်ရှင်းသူပြီးတော့ဒီကြားမှာတကယ်ချင်းနေသူပြီးစောက်ဖွင့်တော့အခက်ခဲလေးတော့အနှံငယ်တော့ရှိတာပေါ့။ဒါမှလည်းတကယ်ချင်းနေသူစောက်ဖွင့်တော့တော်ဖို့လည်းမောင်းပါရဲ့ကွာ။အခက်ခဲလေးရေဆိုင်လို့အဆင်ပြေပါရဲ့ကွာ။သူတို့ရဲ့80ဖွင့်တော့ချိန်နေတယ်လို့ရှိတယ်။တယောက်တည်းအေးတိုင်ဖွင့်တော့ဆိုလို့ရှိရင်စသဖွင့်ရင်တော့လူနေကြောက်တာပေါ့စသဖွင့်ရင်ဆိုတော့ဒါမှမဟုတ်တကယ်ချင်းနေသူဖွင့်လိုက်တဲ့အချိန်ကျတော့ပြောလဲပြောရှင်ရပါတယ်ဗျအလုပ်ပင်မန်းရတာလေပင်မန်းရယူတတ်ပါတယ်ဗျပြီးတော့ဆိုင်ဖွင့်လိုက်တော့ပြောရှင်ပြီးပြီးတက်ဖြစ်တာပါတယ်ဗျတကယ်ချင်းနေတရားဘလောက်ဆုပြောတာကျွန်တော်တကယ်ချင်းနေတရားကို2000နဲ့စာရေးဖွင့်ပြတယ်ဗျ2000ဆိုပြီးစောက်ဖွင့်ပြတာဗျလက်ရှိရောရေးရတယ်လက်ရှိကတော့အရင်မရအရင်ရကနီးလေးပေါ့မရသေးဘူးပေါ့နော်အမြက်လဲမထွက်တော့ဘူးအဲ့လိုမျိုးပုံစံလေးပဲရှိသေးတယ်ကွာဒါပေမဲ့အစင်တော့ပြေပါလားအစင်တော့ပြေနေပါလေအကုန်လုံးကတော့အရင်များများလေးချလိုက်တော့ပြတ်ပြီးတော့တိုင်ကြီးကြီးလေးဖွင့်နိုင်တယ်ဟုတ်တယ်ဗျာဟုတ်ပါဗျာအဲ့တော့စဉ်းစားနေပါလားအယူကြတော့ဒီလေးတော့ဒီချက်ကိုများတဲ့အမောင်ကိုဖြုတ်ပြီးတော့ဒီလိုလုပ်ခဲ့တာလေတက်မတောင်းတော့တာ10မိနစ်ကိုဟုတ်ကဲ့ကိုမရှိတဲ့ပုဆက်ကိုမရှိတဲ့ပုဆက်လေးလေကျွန်တော်တက်နိုင်တော့လေးဖွင့်လာတာဗျငွေချင်းတွေဆိုပြီးစဆိုပြီးတော့ဖွင့်ပြသွားခဲ့ရဗျအဲဖွင့်ပြဖို့ဆိုရတယ်2000ဆိုပေမဲ့လေကျွန်တော်အခက်ခဲအများကြီးတိုင်ရတယ်ဗျဒါပေမဲ့ပြောပြောရပါငွေချင်းတွေဖွင့်တော့လေဒီကမိဘတွေရဲ့အကူအညီဝင်လို့ခုရဲ့ပုဆက်လေးနဲ့ဖွင့်ရအောင်ဟုတ်ပါတယ်ဗျဖက်ကြီးရနဲ့ကုန်လာထားကြတယ်နော်။ဟုတ်မြတ်ဖက်ကြီးရနဲ့လာတာမြောက်။ကြောက်တဲ့ချင်းစိတ်ရောပြတ်ပြင်းမိလား။ကျောင်းကတော့ငွေရောမတတ်ချင်ဘူး။တိတ်တယ်မရှိပါဘူး။ကျောင်းကတော့ပြန်တက်မယ်လို့တော့စိတ်ကူးထားပါတယ်ဖွင့်တဲ့အချိန်ရရင်ပေါ့။ဟုတ်ကဲ့။နားရဘောက်ကြပါဘူး။အဲ့ဒါကိုဗစ်ဆက်ဖြစ်တဲ့ရဆိုရင်တော့နှစ်နှစ်ကျော်တော့လောက်ရှိသွားတယ်နဲ့ကျွန်တော်တို့ထင်။ရှိမှာပါဘူး။ကျောင်းသားရဲ့အချိန်မှာတင်းရည်အကုန်လုံးအင်္ဂလိပ်စာသင်တန်းတွေတက်ကြတယ်ကျွန်တော်တို့ဂျမန်စာသင်တန်းတွေတက်ကြတယ်သင်တန်းတွေသူတို့သွားတက်ကြတယ်မြတ်ဝယ်တင်တယ်သူတို့ဆိုရင်သူတို့လုပ်ငန်းနဲ့သက်ဆိုင်တဲ့ဟာတွေသူတို့လုပ်ချင်တဲ့ဟာတွေသွားတက်ကြတယ်ကွန်ပျူတာတို့ဘာလို့အပြင်လုံးလည်းလုပ်ကြည့်သေးတယ်မြတ်အဲလုပ်ကြည့်တဲ့ခါမှာလုံရင်းလုံရင်းနဲ့တချို့ဟာတွေကြောင့်အဆင်မပြေလာတာရှိတယ်သင်တန်းဟာတွေအရင်ပြန်လာတယ်မခံနိုင်တော့တဲ့ကြောင့်အလိုတွေဖြစ်လာတယ်မြတ်ကျွန်တော်ကဘာမှမလုပ်ပါဘူးဂျပန်စာလည်းသင်ပါကျွန်တော်ကဘူးမှဂျပန်စာသင်တာတက်နေကြဟုတ်ကဲ့မြတ်သူတက်နေရပါတော့ဒီမှာချက်တွေရရှိမှာပဲဘောရှင်းချက်ရှိပါတယ်မြတ်ဒီမှာချက်တွေရတာဂျပန်စာတက်တယ်ဆိုဘာလို့ထင်တာကျွန်တော်ကဂျပန်ကိုသွားပြီးတော့လဲကျင်တာဂျပန်လဲတဲ့အခါမှာအဲ့ရောင်အင်္ဂလိပ်စကားသုံးလို့မရတဲ့တော့ကြောင့်ဂျပန်စကားကိုသင်တာဂျပန်စကားသင်လိုက်ရင်ကိုကဂျပန်စကားပြောတော့အဲ့ရောင်လဲလဲဝယ်ရှိပါမယ်ဘယ်နေရာသွားသွားကိုတယောက်တည်းသွားတော့သွားမယ်ဥမာဘယ်လိုလဲဆိုတော့ဂျပန်ကလှလို့လို့ကျွန်တော်သွားလဲကျင်တာအဲ့ဒါအဓိကချက်ပြတိုင်းနေရောဘာလဲဂျပန်တိုင်းသွားလဲငါဂျပန်မှာစီးပွားရေးနဲ့ပတ်သက်ပြီးသွားလေးလာကျင်တာကြာ
ဒီကဥမာလှူသားလို့ရင်တူးရှင်ကစီးပွားရေးနဲ့ပတ်သက်တဲ့အချက်လက်တွေသွားလေ့လာတယ်။ပြီးအောင်ကိုပေါ့ကိုရောက်ပြန်လာပြောကိုပိုင်စီးပွားရေးတွေပြန်စကြည့်ပြီးတော့ကျွန်တော်ကကျွန်တော်သွားလုံးလုံးပါလားဒီမှာဒီမှာအစီအစဉ်ပြီးတော့ကျွန်တော်နိုင်ငံသားသွားရတော့ကျွန်တော်နိုင်ငံမှာလုံးလုံးအောင်ကျွန်တော်လုပ်စင်ပြီးအဲတကယ်နဲ့သူဒီဆိုင်ပွင့်နဲ့တစ်နေ့တစ်နေ့ကြီးတော့တယ်ဘယ်လိုတက်နေတဲ့အချိန်မှာကျွန်တော်ဘာလို့အစားတော့စဉ်းစားတာကျွန်တော်အဲ့ဒီအင်ဂျင်နီယာလေးလုံးဝပေါ့ဆိုစဉ်းစားရတာအဲ့ဒီအင်ဂျင်နီယာလုံးဝသူတို့ကလုပ်ငန်းတွေကအဲ့လိုမျိုးဆိုမခေါ်ကြဘူးမခေါ်ကြတော့ကျွန်တော်လည်းတခြားကြီးမန်ချက်တွေပြောင်းပြောင်းနေအဲ့ဂျပန်ကိစ္စဘက်ကိုရောက်လာတာဒီလိုဆိုင်လေးဖွင့်ပြကိစ္စကိုလှည့်လာတာပေါ့ဟောကျော်လဲ ID ပါပဲ ID လုံးဖို့ပါဒါမဲ့လည်းခက်ကလာဒါဆိုအဆင်မပြေတော့ဒီ A တိုင်းပဲနောက်ဖွင့်ရရှိမှာဘူးဒီချင်တဲ့ဆန္ဒရလို့သိတာဟုတ်ပါပါဈေးရောက်ရတဲ့ဘွားတွေကိုသားကြလာပြီလားနည်းနည်းတော်တော်လေးတော့အသားကြနေပါပြီမြ။ရထားရလဲအဆင်ပြေနေပါတယ်တော်တော်လေးကို။ကိုတောင်ဝင်တဲ့ကိုဆိုအကုန်အဆင်ပြေပါ။ဆိုင်လေးပေါ့ဘယ်လိုကိုချက်ပြီးတော့ဘာကြီးဆက်ရောက်နေတဲ့ဆန္ဒဆိုင်လေးကနောက်ပိုင်းကျရင်ကျွန်တော်တို့အထောင်းတို့ဟိုဟာဟိုဟာဝတ်သားလုံးကျော်တို့ဘာလို့ကျွန်တော်တို့ထက်ထဲဖို့ရှိတယ်မြ။အနေပါအမျိုးကြီးလေး menu လေးတိုးဖို့ရှိတယ်မြ။အခုကတော့ sushi နဲ့ A နဲ့နှစ်မျိုးပဲဆိုပြီးနောက်ပိုင်းကျရင်၄မျိုး၅မျိုး၆မျိုးအဲ့လောက်ထိတိုးဖို့ရှိတယ်မြ။အဲရှိတယ်မြ decoration စင်ကျင်တာလေးအဲ့ဒါဆန္ဒလေးလည်းရှိကြပါလေအကုန်လုံးဆိုင်လေးလှလာပြားဖြစ်နေလူရဲစာချင်းတောက်ဆူရင်ရှိပါလိမ့်မယ်ကိုဆိုင်လေးမှာဝင်းကျင်စိတ်လေးပေါ်လာလိမ့်မယ်အဲ့ဒါကြောင့်ဘယ်ရအားပေးကြလားအားပေးပါတယ်မြအကုန်လုံးကအော်တော့လုတာလုပ်နေတယ်စားကြလာပြီရှိတယ်ဘာလို့မျိုးတော့မရှိတော့ဘူးဒါပေမဲ့နိုင်ငံရေးအခက်အခဲနဲ့ဆိုတော့လေမိဘရေဘာကနည်းနည်းတော့စိတ်ပူတာတော့ရှိရတာကြာဆိုင်လေးကိုဒီတက်ပို့ပြီးတော့တိုးကြီးွားလာလို့ရှင်တာပေါ့ဆိုင်လေးကြီးကြီးလေးလို့ရှင်တာကျွန်တော်တို့ကတော့အဓိကကတော့ဆိုင်လေးကြီးကြီးလေးဆက်လာပါလေးဖွင့်နေတယ်ဝဲသူတွေစားစားသုံးသူတွေထိုင်ဝန်နေရာလေးလည်းလုပ်ရှင်တယ်များအဲ့လိုမျိုးလေးပြီးတော့ကျွန်တော်ဒီလိုထိတ်မှာတငယ်ချင်းတွေဆိုပြီးတော့အဲ့လိုဖွင့်နိုင်တယ်ဆိုတာတခြားတငယ်ချင်းတွေလည်းအဲ့လိုမျိုးလိုက်ဖွင့်မသိဘူးခင်ဗျအဲ့ကြလို့ရှိလို့ရှိရင်ကိုယ်ပိုင်လုပ်ငန်းလေးနေနေအောင်မြင်လာလို့ကျွန်တော်ကလုပ်ရှင်တာဗျကျွန်တော်ကဒီချိန်မှာတော်တော်လေးချိန်ရတယ်ခိုက်ကြတယ်တော်တော်ရတယ်ဒီနေ့ကဆက်တော့ပြန်လာပါဟုတ်ပါပါဘယ်ရောက်လာလဲဆက်ကြောက်ဆက်ကြောက်သစ္စာချင်းတော့နည်းနည်းတော့ဆက်ကြောက်တော့မဟုတ်ပါနဲ့နည်းနည်းတုံတိုင်းလာတော့မျိုးတော့ဖြစ်တယ်ဗျနောက်ပိုင်းကျသူ့ဘောက်တဖေးဖေးနဲ့ကျင်းသားရတယ်ဗျဈေးရောက်လာကျွန်တော်ကတော့ရောင်းမှုတွေနဲ့ရောင်းမှုတော့ရှက်တော့မရှက်ပါဘူးအဲ့လိုကြီးအဲ့တော့မရှက်ပြီအစင်တော့ပြီပါတယ်ရောင်းရတာလေကြောက်တော့အဲ့ဒါအစင်ပြေလို့ပြောရမှာလက်ရှိတော့အားလုံးကဂျပန်ကတနက်တက်နေကြတာဟုတ်ပါပါဆရာတခြားဟောဘာလုပ်လို့ကြာတယ်ဆိုင်ကနေတော့တော့ဆဲစားလိုက်တယ်အဲ့ကျကျွန်တော်ကတော့သုံးနှန်းကလေးတွေစားပြပေးနေဗျာโอเคจริงๆติมีนะครับเอ๊ะตรุมีบาเลยอ่ะกูเดี๋ยวอกุญญีดาวน์โหลดเนี่ยติมีนูเลยแต่ตอนแรกโหมดเลยอ่ะถูกป่ะครับครับตื่นน่ะเราอ่ะ4ล้านจุดแล้วเราสิบีมั้ยล่ะใช่ว่าจ้ะเราหายอกเลยก็ทุกอย่างไปดาวน์โหลดซะจ้ะကျွန်တော်ရေသူရေဆူရှီဘိုင်းတောင်းဝင်ရေတို့နှစ်ယောက်ကအေးဖြော်တယ်ဒါမှမဟုတ်တို့သူကပကန်စေးတယ်အဲ့လိုမျိုးယူလိုက်အလဲကြလေးအလဲကြလေးဗျာယူလိုက်ကျွန်တော်နှစ်ယောက်ကပုံနေပဲဗျာဆူရှီဘိုင်းတောင်းဝင်ရေတကယ်ကြီးနေပင်မန်းတော်ကြီးကကိုပေါ့အလဲကြအဲ့လိုဆိုင်းလေးတွေသွားပေးရဗျာဟုတ်ပါသင်တန်းနှစ်ယောက်သွားချင်းကျန်တဲ့၃ယောက်ကအလဲကြကိုတောင်းဝင်တဲ့ကိုအဲ့လိုမျိုးသွားကြရဗျာအလဲကြလေးကျွန်တော်အဲ့လိုပတ်ပြီးတော့လုပ်ကြရဗျာသွားကြည့်ကျွန်တော်သင်တန်းတက်တဲ့အချိန်နဲ့ပြီးစာသွားတင်တဲ့အချိန်လေးနဲ့အသင်ပြောင်းလို့ကျွန်တော်အချိန်လေးဖွဲထားပေးရဗျာအာဟောအချိန်ပိုင်းလေးကျွန်တော်လုပ်ပေးရတယ်ဗျ။ဟိုတောင်းရပိုင်းလေးဘာလို့ရှိမလဲကြားတယ်။ဟုတ်ကဲ့ဟုတ်ကဲ့။လေးဆက်လိုက်။ဟိုစစ်ကြရအောင်။
Thank you.
ဟုတ်ကဲ့မြတ်အဲကျွန်တော်တို့နှစ်ယောက်လုံးနဲ့ဆူရှိပါနော်ဆူရှိကိုအခုကျွန်တော်လှီးပြီးတော့ထည့်နေတာပြီးရင်တော့တလိထလိပို့လဲရှိသေးတယ်ဟောဒါကြာနေတော့ကြောင့်ဟိုကတော့ဒီမှာအလုံးမောင်းလေးဘူးရောက်ပြီပေါ့အထက်ကဘူးပါဝင်ဆိုရင်တော့ဒါလေးထည့်မယ်ထည့်ပြီးရင်ကျွန်တော်တို့ဆူရှိတကူထည့်လိုက်မယ်လေဟုတ်ကဲ့မြတ်တင်နာတာလားတင်နာတာမဟုတ်ဗျာတင်နာတာပေါ့အမေးစီရလေးပြတင်နာတာကျွန်တော်ကအမေကလုံကျွတဲ့ခါကျတော့စားလို့ကောင်းတယ်ဆိုပြီးအဲ့ဒါလေးကိုစဉ်းစားနေလှုပ်ဖြစ်သွားတာတော်တော်လေးအမေးစီရတင်နေနဲ့စားလို့ကျင်တော့တော်တော်လေးခက်ခဲလားစားလို့ကျင်တော့ခက်ခဲတယ်ဗျအစာတွေထွက်လိုက်အခါကျရင်သမီးကပြေးသွားတာလို့ပေါ့ဖြစ်သွားတယ်ဗျတခါခါတော့တနည်းဆယ်ဘူးတော့ရောင်းရတယ်လား25ဘူးလောက်ကတော့ရောင်းရတယ်ဗျာဒါကဆိုင်မှာရောင်းရတော့အော်ဒါနဲ့ဆိုလို့ရှိရင်တော့ဘူး20 25ဘူးလောက်တော့သွားရတယ်ဗျာသူ့လိုပေါ့အဲ့လောက်တော့သွားရတယ်ဗျာတဘူးဆိုဘယ်လောက်တဘူးကိုတစ်ထောင်ပါခင်ဗျာဒယ်လီလဲမှာလို့ရတယ်ဒယ်လီလဲမှာလို့ရခင်ဗျာကျွန်တော်တို့ဒယ်လီမှာပြင်မြောက်လူကုန်အတွင်းကျွန်တော်တို့လိုက်ပို့ရတယ်ဗျာပြင်နေတာဖြစ်ဖြစ်တခြားမြို့နယ်တွေမှာကျားမျိုးတွေရော delivery နဲ့ချိန်ထားရလေတော့ရှိတယ်ဗျကျားမျိုးတွေအမှိုင်လဲအစင်ပြောင်းတော့ပို့မှာလို့စဉ်းစားတာပါလေအကုန်လုံးညအဲကျွန်တော်တို့ဆက်လို့မှာရေညှိရထမင်းရအရင်ဆက်ခင်းပါဗောနော်ရေထမင်းရကိုကျွန်တော်တို့ဒီဆူရှိလေးတဲ့ဟာလေးရှိတယ်အဲ့ဥမာကျွန်တော်အရင်ဆက်ခင်းပါတော့ဒါကကျွန်တော်ခုနမှချက်တာထမင်းပေါ့ဆူရှိထမင်းအဲရေကျွန်တော်တို့ပါမာတွေရဆလက်ရွက်ပါမယ်ပြီးတော့မုံလာဦးနေပြီးရင်သဖွားဒီပြီးရင်ကျုပ်ကြော်ထားတဲ့လေကျုပ်ကြော်ရဲထည့်ပေးတယ်ဆရာကျွန်တော်တို့ကဆန်းညာကြီးပါဆန်းတော့ဆန်းညာကျွန်တော်တို့ကရှမ်းဆန်ပဲတုံးတယ်မြတ်ရာမိကြီးကတော့တင်ရတယ်မိကြီးကကျွန်တော်တလတ်ကျွတ်လောက်တင်လိုက်ရတယ်ဗျာလေးတာလေးတာတော့အမားပါပါတော့တလတ်ကျွတ်လောက်တင်လိုက်ရတယ်ဗျာလုံရင်းလုံရင်းနဲ့လှုပ်လိုက်ကိုပဲစားလိုက်ဆိုတော့အဲ့လိုပဲလုပ်လိုက်ရတယ်ဗျာအကုန်လုံးကတော့စားလို့ကောင်းကြတယ်ပြောတယ်အချို့အင်္ဂလိပ်လေးကအတော်ပဲတဲ့အကုန်လုံးကတော့ပြောကြတယ်ဗျာအဲ့တချို့အချို့မကြက်တဲ့သူကြတော့လည်းအချို့လေးတယ်လို့ပြောကြတယ်ကိုကတော့သူတို့လှည့်ကြတယ်နည်းနည်းထူးပြီးတော့ရှော့ပေးကြတာပေါ့အချို့လေးကိုရှော့လိုက်တာလို့ပေါ့ရှိတယ်တခါကြရင်တော့ဒီဘလူးသားလေကျွန်တော်မနက်တိုင်းထမင်းချက်ပြီဆိုရင်အဲ့ထမင်းတွေမှာထည့်နေရတဲ့ဟာရှိတယ်ဗျအဲ့ဒါလေးလည်းထမင်းကိုအရင်မီးတယ်မီးလိုက်ထမင်းကအရသာနေတော့လို့ဆိုရင်စပြီးလိတ်တယ်လိပြီးရင်လည်းတလိပ်နှစ်လိပ်တော့လည်းလေကိုကစမ်းမြည်ကြည့်တယ်ဗျစားလို့ကောင်းပြီဆိုတော့နောက်လိပ်ကိုစမ်းလိုက်ကြည့်တယ်အရသာတော့အများနဲ့ပုံမှန်မှာပဲဒီလိုအရသာပဲဘာလို့ဆိုအချိုးအစားအများနဲ့ဒီအတိုင်းပဲထည့်တာဆိုတော့ဒီအချိုးဒီအချိုးပဲထည့်တာအများနဲ့စားတော့ဒီထမင်းကြီးရောဒီနေ့ထမင်းရောထမင်းလေးရောအမှန်များတယ်ဗျစားလို့မှုတွေကတော့မမရတူပါခုခေါ်ဆိုရင်ကျွန်တော်တို့ကမွေးနေ့လုပ်ဖို့ဆိုပြီးမှာဝကြရတယ်ရှိသေးတယ်တကယ်လည်း15ဝက်ကျော်တော့မှာဝသေးတယ်တို့လည
ရိုက်မြဆိုတော့ကိုယ်ကယဉ်ကြီးတမိတ်လေးနေတယ်ဟုတ်စပူးဦးတရားကိုခန်းသားမိတာအဲခန်းသားမိတယ်တခါကြိုက်မိဖို့ကြောင့်ငငယ်လေးတည်းကိုဝင်နေတာဗျအမေကသူ့မိဖို့ကြောင့်မိဖို့မှာဆိုတခါကြိုက်မဝင်ခဲ့ကျွန်တော်ခုခုလုံးမိတယ်အဲ့ကြိုက်လေအခုလိုယဉ်ကြီးလေးလေးလောက်ရတယ်ပျော်တော့ဒီမှာစားတော့လေးရောင်းတော့ကျွန်တော်လည်းငငယ်တည်းလှုပ်ချင်တာဆိုတော့စားတော့ရောင်းခြင်းလားတနေ့ပဲရောမတက်ချင်တာအဲတက်ချင်တယ်မြဆိုဦးတနေ့တော့ပတ်စံလေးလေးစုနေတက်ချင်လို့လို့ဟုတ်ဒါတော့တပွဲစာရရွာကွယ်ဘူးလေးထက်လိုက်ပြီးတော့ဘူးလေးထက်လိုက်ပြီးသွားပြီဗျာခန်းကြီးရွာပါလေလုပ်နေတယ်ဆိုရင်လိုက်ကြပြီးတော့ဟုတ်ကဲ့မြတ်သူတို့ကတော့အခုပါဗောအဖေါ်လာလဲဆိုတော့တရုတ်စီးတိဖြော်လာမြတ်သူတို့ကတော့အခုဘယ်ဟိုရမာရရဟာမလားထားတယ်ထားတယ်ကျော်တဲ့ဘက်မှာတော့ဘယ်သူကဥဆောင်သူတို့ဥဆောင်လို့သူပဲဖြော်တဲ့ဘက်လောစင်မှာတော့သူကဖြော်တဲ့ဆုံးမှာလောစင်တယ်မှာအကုန်တော့ကြွားတယ်ပြေတုံပြီးတော့ပြောလို့ရှိတယ်အဲဆရာပြေတုံပြီးတော့ကြွားရတော့ပြောဖို့ကောင်းပါတယ်အဲကြာရင်တော့စိတ်မစားဘူးလည်းကောင်းတယ်အဲနည်းနည်းလေးတော့အမလေးခါကြာတော့ပါဝါတက်တာပဲဒါပေမဲ့ပြောဖို့တော့ကောင်းပါတယ်လက်ရှိညီလေးဖြော်နေပါပါတယ်ပြုတ်စီးတယ်ဟုတ်ကဲ့ဒီနေ့တော့ပြောဖို့ပြောနေကြပြီလို့ထင်ပါတယ်အဲဆရာပြောကြတာတင်မေးတဲ့ခွန်ကြီးရှိရတယ်ပြောတင်ထားတာပါသာတော့သူတွေရောဒီနေ့လက်ရအောင်နော်ဆိုရဲလက်ရအောင်ဘယ်လိုပြီးပြည့်စက်လေးကြာကြာအဲတော်များတော့ကောင်းတယ်ဆိုတော့ပြောကြပါဟဲ့လားဟုတ်ကဲ့ခါတရေကြရင်တော့အဲသူတို့ကြိုက်တိုင်းအဲသူတို့ကြိုက်တိုင်းလေးကိုလုပ်ပေးစင်ကိုပြန်ပြန်ပေးပါချိုးရီဆိုပြန်ပြောရအောင်အဲ့တော့အားလုံးကစနေမျိုးရတယ်စနေမျိုးရတယ်ဒီရောင်းနေပါစက်မယ်ဆိုရင်တော့ဟောလာရအောင်ငါစနေနှမျိုးတော့ရတယ်ဒီကအားလုံးကအားပေးရပါတယ်အဓိကတီးသုံးမျိုးကအဓိကအားပေးရတာပပယ်တီးရယ်ခွင်းတီးရယ်ဆိုင်းတီးရယ်အဓိကသုံးတီးကိုကြောင့်အဓိကအားပေးကြရတယ်ကျန်တဲ့လူဒီကဖက်သားဖက်လာအများစုအားကြောင့်ပင်မန်းသားနဲ့အခင်ခင်လို့ကြရင်ဖက်ကျူကိုအများစုတောက်ကြရတယ်ဗျဒီလက်ကဘောက်ကိုပို့တာမြတ်အကောင်လို့အလှည့်ကြသည်တယောက်ပင်မဝိုင်းနောက်တယောက်ပို့နောက်တယောက်ပင်မဝိုင်းနောက်တယောက်ကထပ်ပို့အများဆုံးပို့ရတာတူပါ့မယ်အမ်တယောက်လေးဆိုအများဆုံးပို့ရတယ်ဆိုတော့မရှိပါဘူးလို့မျိုးတယောက်လှစ်ပြီးဝိုင်းနောက်တယောက်လှည့်အစင်လိုက်ပဲသွားကြတယ်ညကျွန်တော်တို့တော့ကြတော့ဖတ်ပါလားတော့ကြတော့ဂျူးဆိုရင်တော့ရှိရဗျဖရက်ဂျူးဆိုလို့ရှိရင်တစ်ထောင်ဖြစ်သွားတယ်ဗျအာတီးရလည်းတစ်ထောင်ပါဗျအဲ့ဒါကိုပြန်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 ပြ
ဆက်ဆက်ရတာမျိုးရှိတယ်နော်ဆက်ပြီးတော့ဆက်ရတာမျိုးရှိတယ်ဆက်ပြီးဆက်ရရတယ်လို့တော့မရှိပါဘူးဗျာဒီပစ္စည်းကရလာရဟာနဲ့ကျွန်တော်ပစ္စည်းကိုပြန်ပြန်ဝယ်ရတယ်လေကျွန်တော်အဲ့အနေနဲ့တန်တရားလဲနေရပါဗျာဒီကရလာအမြတ်လေးနဲ့ပစ္စည်းပြန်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 နေကျွန်တော်အဲ့လိုပဲသွားနေကြပါဗျာအဲ့လိုတော့ကျန်တဲ့ပြောင်းများကြတာမျိုးလေးရှိလားအဲ့ဒါဆက်တန်းကြရတယ်အခုကြာတော့အဲ့လိုချင်းတော့မရှိသေးဘူးဗျာခုဒီတော့ငါကဟိုးငယ်လေးကပေါင်းလာတဲ့သူတွေကြတယောက်ချောင်းတယောက်တိကြတယ်အဲ့လိုမျိုးပြောဘူးဗျာဒါမှမဟုတ်ရွှေရှင်နဲ့ပဲရွှေရှင်နဲ့ပဲဒီအိုင်းလည်းပဲနေရတယ်ဗျာတယောက်ခံစိတ်အကမတင်တဲ့အချိန်မျိုးတော့တယောက်ကလိုက်ချင်းပြရလို့လိုက်ချော်ပြရလို့အဲ့လိုမျိုးပဲရှိရတာအခါလေးကြရဲ့အခမ်းမတင်တာလေးရောနည်းအနည်းငယ်တော့ဖြစ်သွားတာပေါ့လူဆိုတာအခမ်းစိတ်အခမ်းမတင်တာလေးကြည့်အဲ့လိုမျိုးကြတယောက်နဲ့တယောက်လိုက်ချော်ပြရတာပေါ့အဲ့လိုမျိုးနဲ့ရောပြောရှင်လည်းပတ်နေရတာပေါ့တနေ့ဆက်ဖွင့်နေပါတော့တနေ့အနည်းဆုံးရောင်းရတဲ့ရက်တွေရောရှိတာအော်ရှိရဲ့ဆိုတာတခါလေးကြရရှိရင်တော့အေး3ခွက်လောက်နဲ့ဆူရှိ4ခွက်လောက်ပဲရောင်းရတဲ့ရက်တွေလည်းရှိတခါလေးကြရင်တော့ဆူရှိခွဲ30လောက်နဲ့အေးခွက်30လောက်ရောင်းရတဲ့နေ့တွေလည်းရှိတယ်ဗျာသတ္တချင်းရောင်းတဲ့နေရာဘယ်တော့ပူရောသတ္တချင်းရောင်းတဲ့နေရာကတော့အားလုံးပါ12,000ပဲရောင်းရတယ်ဗျာစိတ်မြောင်းအောင်ဗျာအော်အဲ့ဒီကစိတ်မြောင်းအောင်ဗျာမြောင်းရတဲ့ရက်ကျတော့စိတ်ပြက်ပြီလားငယ်ချင်းစုပြီးတိုင်မဖြစ်လားဒီစီသွားလို့စီပြောင်းလာပေါ့ဒီသားပဲအဲ့လိုမြောင်းအားနေပြီးငယ်ချင်းဆက်ပြီးတော့ဘာလို့တက်လဲဆိုတော့တိုင်မယ်ဒါပေမဲ့ကြံတဲ့ဟာကြလို့ရှင်တော့နောက်နေ့အတွက်ကျထက်မသုံးတော့ကိုယ်ပိုင်းပဲစားပစ်လိုက်ရအဲ့ကြလို့ရှင်ကိုယ်လုံးတက်လက်ရကိုယ့်ဘောက်ပြန်ပြီးရမီးခွင့်လေးတော့ရရပါပေါ့ပြီးတော့じゃအဲမီးခွင့်ရရတယ်ပဲအခုပျော်ပျော်ရှင်ရှင်နေပဲရရတာပဲအဲဈေးရောက်တော့ကျွန်တော်လည်းရောင်းအနေနဲ့မြောင်းအနေနဲ့ဈေးတဲ့တော့ဘယ်နဲ့ညီဦးတင်ရအောင်ဈေးရောင်းအနေနဲ့နောက်တည့်ကျတယ်ရောင်းအနေနဲ့ရောင်းရတဲ့နေ့ပြီးတော့ပျော်ကြရအောင်ရောင်းအနေနဲ့ပျော်ရတယ်အထမိပါကြအိပ်ပြန်စားကြတာဟုတ်ကဲ့ပဲတယောက်လေးတယောက်လေးစီပဲအိပ်ပြန်စားကြဗျအလှဲ့ကြပေါ့အခါလေးကြရင်တော့အိမ်ပြန်မသားဒီဘာခေါက်ဆက်ပြုတ်ဆူစားလိုက်ရယ်ဗျအလုံးရမ်းများနေလို့ဆိုတော့ဟိုကိုယ်တိုင်တစ်ဆက်ရဘူးဈေးရောင်းရတဲ့အချိန်မှာဝေးရတံမိုးတော့ဘယ်လောက်ထိနားလည်ပါကြလဲတော်တော်လေးတံမိုးထားလို့လားဗျ10 20ရာစားတော်တံမိုးထားလို့လားခဲ့ဆိုတော့10 20ရာလည်းတံမိုးရှိရဆိုတာသိလားအရင်တော့မိဘတွေလက်ဖြတ်တောင်းခဲ့တယ်ဆိုတာဘယ်လောက်တံမိုးကြီးလဲဆိုတာသိလားလေတော်တော်လေးကိုဟုတ်ပါပဲဒီပိုက်တစ်ပိုက်တော့အောက်ပြုတ်ကြအောင်နှံ့ပြောရပါပိုက်တစ်ပိုက်ဒီ73ချက်တန်လေကတော့ဆိုအဲပစ္စည်းတစ်ခုရဲ့တန်ကြီးရတာအခုလိုက်ပြတ်နေတာဈေးရောင်းတော့ကြတော့အဲ့လိုကိုငွေရဲ့တန်မှုသိကြနားတယ်သိတာလေတော့အဲကြတော့ရမုတ်တီစားရဗျအခုမုတ်တော်တင်မစားတော့ဗျာဥစ္စာကြီးစုစားဟာဝေရကတော့ရှာခဲ့တယ်ဟောကြောင့်ခဏကြီးတော့ရမှာဒီခွက်တွေမတော့ပေါ်အိမ်လေးခွက်တော်ကြီးမတော့ဆိုင်တံတော်တော်လေးတော့တော်တော်လေးနားလေတာဗျပဆက်တံမိုးတော့မှာတော်တော်လေးကြောက်ပါဟုတ်တယ်ပဆက်မသုံးရတော့တော့ဖြစ်သွားတာကိုရှာတဲ့ပဆက်ဆိုတော့လက်ထဲမှာရှိနေဘလောက်ရှိရှိကိုမသုံးရဘူးမစားရဘူးဖြစ်နေတယ်ပဆက်လေးကိုအရင်ကပေါ့ကိုရတဲ့ပဆက်သုံးနေတယ်မှာပါလာနေတယ်ဗျာသုံးနေတယ်မှာပါလာ
ပတ်စံဆိုရင်တုံးရပြအများစုကမုံစားဖို့ပေါ့ကျွန်တော်တို့ကတော့လူငယ်စုတော့အပြင်သွားကြတယ်မုံစားကြတယ်အဲ့ဒါတော့ကျွန်တော်တုံးရတယ်အများနဲ့တော့ပတ်စံစုကျင်စေဖြစ်ပြီလားပတ်စံစုကျင်စေဖြစ်ပြီလားခုကြပတ်စံဆိုရှာကမန်တိလာတဲ့အချိန်မှာအေးချော်နေရမှာဆိုကျွန်တော်တို့ဒီမှာဆိုတာရှိမယ်အပြင်ကျွန်တော် fresh juice ဖြောင်းမယ်ဆိုရင်ကျွန်တော်ဆိုတာရှိမယ်အဲဆိုတာရှိမယ်ပြင်ကျွန်တော်တို့ကျွန်တော်ဒီ jelly လေး jelly လေးတောင်းနေခင်ဗျပြင်ကျွန်တော်ဒီတရားရည်လေးကျွန်တော်ဒီတရားရည်လေးတောင်းနေခင်ဗျအဲ့ဒါနဲ့ပဲကျွန်တော်တို့အဓိကထားဖြောပါခင်ဗျတီးတွေကကြတော့ကျွန်တော်တို့ဒီမှာဟို Thai tea ရှိမယ်ခင်ဗျ Green tea ရှိမယ် Pepper tea ရှိမယ်ခင်ဗျအဲ့ဒါကြီးကြတော့ no malt တင်နေဖြောပါခင်ဗျအဲ့နမုတ်တွေရဲ့ကျွန်တော်တို့နိုးစီရဲ့နိုးစင်းရဲ့ကိုတုံးပြီးဖြောပါမယ်။အဲ့ဒီမှာပိတ်တာတုပ်ကအများဆုံးမှာလေးလေးတစ်ခွက်လောက်ကျော်ပြီးတော့ဖြောပြပါမယ်။ဟုတ်ကဲ့ဖြောပြပြပါမယ်။ဘာလို့လဲဆိုတော့ဒီကတော့ Pendy ရှိတယ်။ဘာပြောလဲ။ဒီ Pendy ခင်ဗျာ။ဟုတ်ကဲ့ပါမယ်နိုးစီချရပါမယ်ခွတ်ထုတ်ခွတ်လူစိမ့်နဲ့ထည့်အောင်ကျွန်တော်နုံမဖို့တော့ပါသူချူစားနေလို့ခဲ့ရတယ်။ဟုတ်ကဲ့သူချူစားနေလို့ခဲ့ရတယ်။ဟုတ်ကဲ့ကိုဒီအဲ့လိုချော်ရတယ်မျိုးလေး။အော်အဲ့ကစတမာသူကြိုက်တဲ့ပုံစံမျိုးပြောပါမယ်။အဲ့ကြိုင်သူကြိုက်တဲ့ပုံစံမျိုးချော်ရပါမယ်။ချိုးကချိုးကြိုက်ရင်ဘိုးစီပို့ထည့်ပြီးချိုးကအစိမ့်ကြိုက်ရင်ဘိုးစိမ့်ပို့ထည့်ပါမယ်။ကြိုက်ကြိုက်။ဟဲ့ကြိုက်ကြိုက်။
Nice. ก็จะบาเบจิเลยแท้อ่ะครับเจ้าตู่กูเป็นเนี่ยก็ไอ้บาเบจิเลยจองสีเก๋แท้ไปตู่โจไปดอกดีเลยไอ้เท่ไล่โหพุ่งไปเลยอยู่นะไอ้ไปดอกนี้อยู่เนี่ยอ่ะเหมียวทุกคนอ่ะก็ตู่ไอ้ตู่เนี่ยทําช้าตรงอ่ะเจ้าตะคาดิตู่ไม่ชื่อออกมาวนเผื่อไปตาครับ เออเสร็จแล้วก็จะเอาไปอ่ะมั้ยเสร็จแล้วเปลี่ยนชื่อเนี่ยเปลี่ยนชื่อมาครับแล้วจะเอาลงจักมั้ยพี่เสร็จมาเดี๋ยวดูนี่หลุดออกเปลี่ยนได้ป่ะครับไหนที่พูดได้ล่ะพูดว่าอาเจ็บมีสิครับโอเคครับอาเจ็บมีสิครับดูเยอะมาแล้วลงนี้ชื่อนี่มันไม่ใช่ไอ้ตึกอ่ะโอเคครับไม่ได้ลงไปชื่อครับเอาไป แล้วมันเล่าเกี่ยวกับเพลงเนี่ยใครเคยมีอะไรเฉยบ่ไปกวาดอะไรกูบ่เออไปกวาดอะไรเฉยๆจนว่าอย่างว่าอย่างไอ้เด็ดเนี่ยคู่สนิทจนว่าซอยดีบ่จนทัดตัดตัวเฉยๆไอ้เจ๋งนี่บ่แล้วปกติพัดตัวเฉยๆใส่เล่นพ่นไล่เปาะอีกไอ้เจ๋งตัวชาไหนบ่โอเคเนี่ยไอ้เจ๋งจนชาชาไหนครับเว้ยนี่เหรอไปกวาดอะไรกูใครเขาพูดดีเลยใส่เลยเออไปกวาดอะไรจนว่าอย่างเงี้ย ก็ไปกองอันเดียวจ้ะยิงกันเนี่ยพี่ชายสายมือจ้ะพี่ชายมาคุยด้วยแล้วอาจจะมันน่าไปอันเดียวยิงดื้อลุ้นเนาะน้องมาท่าเนาะไม่ใช่ก็โซ่ไม่ท่าเอาคู่สายมือเนาะจ้ะโซ่ไม่ท่าแล้วจ้ะมาพี่เส้นจีบไปเขาเนี่ยนี่เราอย่างเงี้ยเลยดีกว่าเออนี่ว่าเนี่ยอะไรพวกเราให้ได้กูเฉยเลยเนี่ยดีที่ตรงนี้ โอเคครับพี่เจ้าหน้าอีทุกคนยาวไปใช่ไหมแล้วยาวตรงมาจะคุยกี่ยาวแล้วจะพักเวลาเลยควรจะทำมาครับเนี่ยนี่เปล่าไม่ยาวลูกคนนี้จะรอดูวิ่งเสร็จลูกคนนี้จะรอวันไหน ที่เดียวเสร็จกูใช่ไหมตัวนี้เนี่ยดีไซน์คนน่าจะดีลูกคนดีลูกคนเนี่ยเป็นเราจะต้องอ่ะนี่เราดีลูกคนนี้ลูกเราจะมองจากไหนใช่ไหมอ่าตัวเนาะตัวมาต้องใส่ซาวด์เพิ่มไปแล้วเดี๋ยวเอ้ยจะกรีชใส่ตัวอ่ะแล้วเดี๋ยวที่ผมไปเราเว้ยก็เจ้าเส้นเอกรีชไปตัวอ่ะเดี๋ยวเนี่ยใส่เนี่ยแบบดูเปรี้ยวแบบดีอ่ะเนี่ยเจ๊สุยเจ๊ไรก็เจ้าเส้นสุยอ่ะอ่าเนี่ยเว้ยเจ้าเส้นสุยเจ๊ไปตัวใส่เนี่ย
ဘာလို့လဲဆိုတော့ကျွန်တော်ကဘာမှမလုပ်ပါဘူးကျွန်တော်ဆိုင်လေးရဲ့အဓိပ္ပာယ်ကဘာလို့လဲဆိုတော့အာဆိုင်လေးရဲ့အဓိပ္ပာယ်ကကျွန်တော်ကျောင်းဆိုင်အင်ပါယာဒိတ်အင်ပါယာဆိုပြီးကျွန်တော်ပေးလိုက်တယ်ဗျအဲအင်ပါယာဆိုပြီးကျွန်တော်စုစုစည်းစည်းနဲ့တကယ်ချင်းတွေအဲသူ့ဖွင့်နေတဲ့သဘောမျိုးနဲ့ကျွန်တော်အဲ့လိုပေးလိုက်တာပါဗျအဲဆိုင်နံပါတ်နဲ့ပေးတိတ်မကြောက်တကယ်ချင်းတွေစာရေးသူ့ဖွင့်ဖြစ်သွားတယ်ဗျนี่ก็โดจ่าละไซต์นี้โดจ่าละดีด้านนี้ไปเซฟพุ่งมามาไซต์ไซต์โลโก้นี้โอ้เดี๋ยวตีกาก็ดูอยู่อ๋อว่าใหญ่ยาวมากเลยเนี่ยยาวมากเลยตัวตีกาโตตีกาแล้วตัวนี้ด้วยตัวนี้ก็ปีละอยู่เลยตัวตีกาปุ๊บเลยอ๋ออ๋ออ๋อมาถ่ายนี่สิ
စီလေးတော့ပါလားนี่ดีกว่าครับครับดับนี่ก็เจอได้ตัวอีกเนี่ยถ้าเกิดโรสครับโรสนี่สีบ้านโจ้ท้าได้อีกเลยครับนี่ก็คือยาดับเออเตี้ยยาดันเลยถอดเลยป้ายยาดันโอเคตุ้มมาจ้ะတော့ตะเมียตีตะเมียตีเยคุณน่ะญาณหาเนี่ยတော့อกลองอตุตุนี้บ่ไปใช่ป่ะဟုတ်ကဲ့ညနေနောက်ကြာရင်းနှောင်းတော့ဆိုရာနဲ့ဖြောမယ်ဆိုရင်တော့ထောင်ပေးရမယ်ညတော့ရှင်းနေလဲဖြောပေးပါညနေဖြောရင်တော့ရှစ်ရမယ်ဒါကတော့ဆိုရာနဲ့ဆိုရင်တော့လူလမ်းဆက်အောင်တောက်လို့ရရမယ်ဖရက်ကျူပုံစံမျိုးပဲညနေတောက်လို့ရရင်ညနေတောက်လို့လည်းရရမယ်ညနေတောက်လို့အေးအေးအေးနည်းနည်းဖက်ကျွန်တော်တို့ရဲ့ဆိုင်တီနီယာကနောက်တကုံမြို့နယ်
င်လုံးလမ်းမဆက်သွယ်ရေးမှတ်တိုင်း32ရောက်ကပါခင်ဗျာ delivery ရောဒီဆက်သွယ်ရမယ် delivery ကိုဆက်သွယ်ခြင်းတော့ဖုန်းနံပါတ်က39963115235 39963115 ရှိပါတယ်ခုနကပါလို့စတောင်းပြပါတယ်။ဟုတ်ကဲ့။ဒီလိုလူငယ်လေးအတွက်ရောတို့ကလည်းအိမ်မှာနေလဲတို့ရတဲ့အိမ်မှာနေလဲနေတာပေါ့ဗျာ။ဘယ်လိုလဲဆိုတော့လောက်ကလေးလောက်ကြည့်ပါငွေတံပိုးနားလည်လာပါလိမ့်မယ်။ကိုစီဝါလေးကိုလောက်ကြည့်ပါ။လောက်ကြည့်တဲ့အခါမှာစီဝါရေးတစ်ခုဘယ်လိုဆက်တော်နေတည်လာတဲ့အခါမှာကိုနောက်ပိုင်းလုပ်ငန်းအတွက်ပို့ပြီးတော့အခွင့်လန်းနေပုံများလာနိုင်လဲကိုတည်ဆောင်တဲ့အခါမှာ Thank you.